အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့မြန်ဝီကီ YouTube Channel ကကြိုဆိုလိုက်ပါတယ်အခုပြောပြပေးမှာကနယတီဟာပတိမင်းရဲ့တားတော်ကြောစွာကိုထီးနှန်းချပြီးညီနောင်သုံးပါးအပြိုင်မင်းပြုခဲ့ကြတဲ့ရှမ်းညီနောင်သုံးဦးအကြောင်းပဲဖြစ်ပါတယ်ကျမကတော့အင်စလီပါရှမ်းညီနောင်သုံးဦးမှာပုဂံခေနယတီဟာပတိမင်းလက်ထက်ကလေးကကြောက်စင်နေနဲ့လေရင်းနယ်များကိုအပိုင်စားပေးခဲ့သောပျော့တင်ခဘူသားများဖြစ်သည့်အတင်းခရာရာဇတည်ကျဲနှင့်တီဟာသူရှမ်းညီနောင်သုံးဦးဖြစ်သည်ရှမ်းညီနောင်သုံးဦးတို့သည်အရှိတ်ဘက်တလွားရှိရှမ်းတို့၏အကူအညီဖြင့်နေရသည့်ဟာပတိမင်းဤသားတော်ကျော်စွာကိုထီးနှံချသည်ကျော်စွာ၏သားတော်စောနစ်ကခမဲတော်ကိုထီးနှံပြန်အရန်တာတာမင်းထံတိုင်ကြားသည်တိုင်ကြားသည်ကိုအကြောင်းပြု၍တာတာတက်ကြီးတတက်ချီလာပြီးရှမ်းညီနောင်သုံးဦးတို့၏အချက်ချပြုထားသောမြင်ဆိုင်ကိုဝိုင်းဝန်းကြသည်ရှမ်းညီနောင်သုံးဦးတို့သည်လည်းတာတာဘူမူးတို့ခြေနဲ့လောက်အောင်တန်ဆိုးလက်ဆောင်ပေးကာပြန်လဲရုပ်သိမ်းသွားစေသည်ကျော်စွာသည်ရှမ်းညီနောင်သုံးဦးကွံ့မြဲ၍ကံကုန်သည်ပုဂံထီးနှန်းကိုကျော်စွာ၏သားတော်စောနစ်ကဆက်လက်အုပ်ဆိုးသည်စောနစ်မင်းသည်မင်းဟု၍အမိခံသာရှိပြီးရှမ်းညီနောင်သုံးဦးတို့ကဩဇာလွှမ်းမိုးနေတော်သည်စောနစ်မင်း၏သားတော်စောမွန်မင်းလက်ထက်တွင်ပုဂံခေကုံဆုံးလေသည်ရာဒိတ်တော်လာရှမ်းညီနောင်သုံးရှမ်းညီနောင်သုံးမှာရာဇတကြံအတင်းခရာတီဟာသူတို့ဖြစ်ကြသည်မြတ်စွာဘုရားဒေတာစာရီကြော်မူသောအခါတင်းပွင့်တောင်တို့ရောက်တော်မူလေ၏ထိုရက်တွင်ရှိသောရှမ်းညီနောင်သုံးလောင်းဖြစ်သည့်ဆိုင်ညီနောင်သုံးစီတို့သည်မြေကြီးကိုဥကြိုဖြင့်ကော်၍ပူဇော်နေသည်ကိုမြင်တော်ပြုံးတော်မူလေသည်ညီတော်အာနန္ဒာလည်းပြုံးခြင်းအကြောင်းတော်ကိုရှောက်ထားမေးမြန်းလေသောမြတ်စွာဘုရားကခြေသားအာနန္ဒာငါဘုရားပရိနိဗ္ဗာန်ပြုပြီးသာသနာတော်1800ကျော်သောအခါဤဆိုင်ညီနောင်တို့သည်ဤအရ၌မင်းညီနောင်သုံးပါးဖြစ်လျက်ထင်ရှားစွာမင်းပြုလိမ့်မည်ဟုယားဒိတ်ထားတော်မူခဲ့သည်မိန်းနာကမြို့ကိုအစိုးရသောစောဘွားကြီးတွင်သားတော်နှစ်ပါးရှိ၏စောဘွားကြီးလွန်သောသားတော်ကြီးကမင်းပြုလေသောညီတော်ငယ်သိန်းကပူနှင့်မကြည်ရှိရာတက်မီပြုသည်ဖြင့်ညီတော်လည်းကြုံများဖြင့်မြို့ကထွက်၍ပြေးလေသည်အစီရင်တိုင်းပြေးခဲ့ပြီးမြန်မာနိုင်ငံဖြစ်သောပျော်ရိုနေရမြင်ဆိုင်သို့ရောက်လာလေသည်မြင်ဆိုင်ရဲ့တွင်မြန်မာသူကျွဲ၏တမီးအတီတူမနှင့်အိမ်အောင်ဖြစ်လျာသားတော်သုံးပါးထွန်းကားလေသည်ရာဇတကြံအတင်းခရာသည်ဟာသူဟုသောနောက်ပိုင်းတွင်ရှမ်းညီနောင်သုံးဦးဟုနာမည်တွင်လေသည်မေယာတီဟာပတိမင်းကြီးထံအမူထမ်းခြင်းညီနောင်သုံးပါးအရွယ်သို့ရောက်သောဖခင်မနေယာတီဟာပတိမင်းကြီးတွင်အမှုတန်းစီလေသည်ထိုညီနောင်သုံးပါးတို့သည်အမှုတော်တို့ကိုထူးချွန်စွာဆောင်ရွက်နိုင်သဖြင့်မင်းကြီးမှအားရတော်မူပြီးကြေးရွာပေးလေသည်နေယာတိဟပရိမင်းဤသားတော်ဖြစ်သောကျော်စွာလက်ထက်တွင်လည်းဆက်လက်အမှုထမ်းရာအားရတော်မူသဖြင့်နောင်တော်ကိုရာဇတ်တကြံဟူသောအမိဖြင့်မြင်ဆိုင်မြို့ကိုပေးတော်မူလေသည်ညီတော်အလက်ကိုအတင်းခရာဟူသောအမိဖြင့်မခရာမြို့ကိုပေးတော်မူလေသည်ညီတော်ငယ်ကိုလည်းတီဟသူဟူသောအမိဖြင့်ပင်လယ်မြို့ကိုပေးတော်မူလေသည်ကျော်စွာမင်းကိုနန်းချခြင်းမင်းဖြစ်ပြီးနောက်ကျော်စွာမင်းကြီးသည်မင်းမဖြစ်ခင်ကအတိုင်ပင်ရှိခဲ့သောမိဖုရားဖွားသောကိုမိထားတော်မူသည်ဖြင့်မိဖုရားမှနှလုံးတော်နာသည်ဖြင့်မင်းညီနောင်သုံးပါးကိုခေါ်၍တင့်တို့ကိုသူကောင်းဖြစ်အောင်ငါကြံမိသူကောင်းဖြစ်လင်ငါ၏စည်းစိမ်ကိုမဖြတ်နှင့်ဟုဂရီးတစ္ဆာခံစေလေ၏မင်းညီနောင်သုံးပါးတို့လည်းတစိတ်တဝန်းနေဖြစ်ကြလေသည်မိဖုရားလည်းမင်းညီနောင်သုံးပါးကိုမြင်ဆိုင်ရ၌ဂူပထိုးတို့ကိုတီထားစီရင်စေလေ၏ပြီးသောမင်းကြီးကျော်စွာကိုလှဲ့လေကြွချီခြင်းစိတ်ရှိအောင်လျှောက်တယ်လေသည်မင်းကြီးလည်းယုံကြည်တော်မူပြီးလှဲ့လေလေသည်မိဖုရားဘွားသောလည်းမှုမတ်တို့နှင့်တစိတ်တဝန်းနေဖြစ်သောကြောင့်မင်းကြီးမြင်ဆိုင်သို့ရောက်သောမင်းညီနောင်သုံးပါးကမင်းကြီးကိုဖမ်း၍တင်ငန်းလဲစေပြီးထိုကြောင့်တွင်အဆောင်ရှောက်နှင့်ထားလေသည်ရှမ်းညီနောင်သုံးပါးနန်းမြို့တည်ကြခြင်းရှမ်းညီနောင်သုံးပါးလည်းကျော်စွာမင်းကိုနန်းချပြီးသောမိမိတို့အပိုင်စားရာမြို့များတွင်မင်းလုကြလေသည်ကျော်စွာကိုနန်းချသောသားတော်စောနစ်ကတရုတ်မင်းထံသို့စစ်ကူတောင်းလေသည်တရုတ်မင်းလည်းမင်းရိုးကိုထီးနှံတင်လေဟုဆိုကာတရုတ်စစ်သူကြီးများကိုမာ၍စစ်တီ6သိန်းဖြင့်ချီစေလေသည်တရုတ်တို့ခြီလာသည်မှာစစ်တီဘူပါများပြားလာသည်ဖြင့်ညင်ကြီးတယောက်တစ်လုံးမြေတယောက်တစ်စုံနှင့်ပြစ်သောမြင်ဆိုင်မျိုးသည်ပြက်ဖွယ်ရှိသည်ဟုဆိုဆမှတ်ပြုကြသည်။ရှမ်းညီနောင်တို့လည်းတရုတ်စစ်သူကြီးများကိုလက်ဆောင်ပန်းနာပေးပြီးစစ်မဖြစ်အောင်ကြိုးစားကြလေသည်။တရုတ်စစ်သူကြီးများလည်းလက်ဆောင်ပန်းနာများကိုယူပြီးတရုတ်ပြည်သို့ပြန်လေသည်။ရ
ချမ်းညီနောင်သုံးဦးအနှိမ့်ဆရောက်ခြင်းမင်းညီနောင်သုံးပါးတွင်နောင်တော်ရာဇတင်ကြံသည်မြင်းဆိုင်တွင်ရွှေနန်းတီလီသည်ညီတော်အလက်အတင်ခရာသည်မခရာမျိုးတွင်ရွှေနန်းတီလီသည်ညီငယ်တီဟသူကပင်လယ်မျိုးတွင်နေတော်မူလီသည်မင်းညီနောင်သုံးပါးအပြိုင်မင်းပြုတော်မူကြပြီးငါးနှစ်ရှိသောအခါမခရာမင်းအတင်ခရာအနှိမ့်ဆရောက်လီသည်နောင်တော်မြင်းဆိုင်ရွှေနန်းရှင်ကမင်းဖြစ်၍22နှစ်တွင်အနေဆာရောက်လေသည်ညီတော်ဖြစ်သောတီဟသူကနောင်တော်ရွှေနန်းရှင်မလွန်မီ3နှစ်တွင်ပင်ရမျိုးကိုတီတော်မူ၏ပင်ရမျိုးကိုတီးပြီးနှစ်နှစ်ရှိသောစင်ဖြူမတစည်းမြည်ရည်ဖြင့်မျောလာသည်ကိုဆဲ၍မြုပ်လုပ်၍ဆက်ဖြင့်ထူပြီးယန္တနာတင်စည်းတော်မူသည်ရင်းတွင်မှတစည်းရှင်တီဟသူဟုအမည်တွင်လေသည်တစည်းရှင်တိဟသူသည်ယတနာသုံးပါးကိုယူသေးသောမင်းဖြစ်လေသည်ကျန်းကန်တတ်သောယဟန်တော်တို့အားပစ္စည်းလေးပါမပြတ်ထောက်ပံ့လေ၏တစည်းရှင်တိဟသူတွင်သားတော်သုံးပါးရှိလေသည်ဥဇနာကြောစွာနှင့်စောရွန်းတို့ဖြစ်ကြသည်တိဟသူမင်းသည်ထီးနှန်းကို22နှစ်ဆိုးဆံပြီးတတ်တော်55နှစ်တွင်အနိမ့်ဆရောက်လေသည်ကြီးစုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်